အမျိုးသမီးတူကယေရှုခရစ်တော်ရဲ့မိခင်မာရိယာကိုချီးမွမ်းထုတ်ပနာပြုပါတယ်။ကိုတော်ကိုလွယ်သောဝမ်းနှင့်ကိုတော်စော့တော်မူသောသားမြတ်တို့သည်မင်္ဂလာရှိကြ၏လို့အတန်ကိုမြင့်၍ယေရှုခရစ်တော်ကိုရှောက်တင်တာဖြစ်ပါတယ်။ဒါကောင်ယတနာတို့အတွက်လောကီလူသားမိခင်တူရဲ့ဂုံယူဝင့်ကြွားစွာကြွေးကြော်လိုက်တဲ့အတန်ပဲဖြစ်တယ်။ဒါပေမဲ့ယေရှုခရစ်တော်ရဲ့မိန်တော်မူချက်ကတော့အဲ့ဒါနဲ့ခွာခြားနေတယ်။အမှန်ဆိုရရင်ဘုရားသခင်ဤနှုတ်တော်တဲ့စကားကိုကြားနာ၍လိုက်နာကြင့်ကြံသောသူတို့သည်မင်္ဂလာရှိကြ၏ယေရှုခရစ်တော်ရဲ့မိခင်မာရိယာသည်ဘုရားသခင်ဤနှုတ်တော်တဲ့စကားကိုကြားနာပြီးအမှန်တကယ်လိုက်နာကြင့်ကြံခဲ့တဲ့မိခင်တူဖြစ်ပါတယ်အမိမေတော်ဘုရားသခင်ရဲ့နှုတ်တော်တဲ့စကားကိုကြားနာပြီးလိုက်နာကြင့်ကြံတဲ့အကြောင်းဖော်ပြနေတဲ့ကြံချက်လေးကတော့ကျွန်မသည်ဘဝရဖျားသခင်ဤအစီကံဖြစ်ပါ၏။သင်ဤစကားအတိုင်းကျွန်မ၌ဖြစ်ပါစေလို့ဆိုတဲ့ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်38ပါကျမ်းချက်၄ပဲဖြစ်ပါတယ်။ဒါကြောင့်အမိမေတော်သည်မင်္ဂလာရှိသောမိခင်တစ်ပါးဖြစ်တယ်။ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး1အခန်းငယ်48မှာအမိမေတော်ကယခုမှစ၍ခသိန်းသောလူမျိုးအစဉ်ဆက်တို့သည်ငါကိုမင်္ဂလာရှိသောသူဟုခေါ်ဝေါ်ကြလိမ့်မည်လို့ဆက်ဆိုခဲ့တယ်။အမိမေတော်သည်ကာလအဆက်ဆက်မင်္ဂလာရှိသူဖြစ်တယ်။ကာလအဆက်ဆက်မင်္ဂလာရှိသူလို့အခေါ်ခံထိုက်တဲ့သူဖြစ်ပါတယ်။အကြောင်းမှာဘုရားသခင်ဤနှုတ်တော်ထွက်စကားကိုကြားနာကြင့်ကြံတဲ့အတွက်ကြောင့်ဖြစ်တယ်။သင်တို့အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။